ုံစံမပြောင်းစီနေစိတ်အနေဟာခန္ဓာအင်ကိုထိမ့်ချုပ်မှုအလုပ်တွေငြိမ့်နေတဲ့အတိုင်းလေးမပြက်ပါစီနေမိပြီးပြက်သွားပြီးတော့စိတ်အလိုတွေတောင်းတမှုတွေကြောင်းကြောင်းမှုတွေစိတ်တွေဖြစ်လာမှာဆိုလို့မမိတ်နဲ့တတိထားတတိထားပါတတိမလင်းနဲ့စိတ်ကလေးဟာလွတ်လွတ်လပ်လပ်ခန္ဓာအင်နဲ့မဆက်ဆံပဲနဲ့ခန္ဓာအင်ကိုမထိမ့်ချုပ်ပဲနဲ့အာပြီးနေတဲ့အနေလေးကိုတတိမလင်းနဲ့ယဟန်ယောဂီနံပါတ်29ဆရာတော်ဘုရားလာထူတာတပိတော့ကင်းကြီးပြည်နဲ့လှိုင်းဝဲမြို့နယ်ဒိုင်းပြကြီးရွာကျုပ်ဘုကျိုးဝိုင်းအစတော်ရကြောင်းတကြောင်းတိတ်တောင်ကျောင်းမှာတည်င်းသုံးဘုရားလာပါလေဗျာဟုတ်ပြီဒီနေ့မဟာပရိ9နိုင်2ကြိမ်ချိန်တော့ဒုတိယကြိမ်ချိန်တော့စချိန်ရာနေပြီးတဲ့ဒီစိတ်ဆင်းရတာပထမအကြိမ်နှစ်နိုင်မှကျင့်တကအိုးစိတ်တော့တလောက်မဆင်းရဲပါဘူးဗျဒါပေမဲ့စိတ်တိုင်းကြမဖြစ်ဘူးဟုတ်ပြီဒုတိယဟာနိုင်မဟာပလင်ကြပြန်တယ်လေဟိုအိဒီမမှန်လားရဲ့စိတ်ကဝိဇိကိတာတစ်ခုဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုမှချလို့မရတော့စိတ်တိုင်းကြမဖြစ်ပြန်ဘူးဗျဒီနေ့ကြတော့မနေ့ကတပည့်တော်ဖရားမှာတစ္ဆာပြုလို့တော့ဆရာတော်ရဲ့မဟာပဏိကရရှိရပါလို့ဤဆိုတော့သစ္စာပြုတော့အာတင်ရောလာကျင့်ပါလေဗျာအဲ့လိုလာကျင့်တဲ့အချိန်မှာ first one နဲ့ second one နှချလာမရဘူးလူကျင်တဲ့ဇောနဲ့လာမသိဘူးဟုတ်တယ်ကိုကလိုက်ချခါရမဟုတ်ဘူးတော့ final မှာကြတော့တပည့်တော်နေပါစီတော့ဆိုတော့စိတ်ရှော့ဦးတော့หนีလိုက်တဲ့ခဏလေးပါမသိမသာနဲ့တပည့်တော်လည်းအာယုကြောရှိတာလည်းအဲ့ဒီအာယုကျော်လာရှိတဲ့မြတ်အကျော်တွေအားလုံးကပြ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 ခုချီပြားဒီအခုဒီဆင်းဟုတော့ဘဝင်ကြတဲ့ဆိုတာဒီလိုပဲပါလားမသိဘူးဆိုတော့ခံစားရတယ်။နောက်ခဏနေအေးသွားတော့ပစောက်အာယုပြုတော့ပြုံးတဲ့သဘောဖြစ်တယ်။ပြုံးတယ်။ပြုံးခြင်းတဲ့သဘောဖြစ်တော့ဝန်တာလို့တော့တခါ။ဟောငါဘဲကြည့်လည်းမရှိတော့အသက်လည်း65နှစ်ရှိပြီ။နောက်တာဆက်ပြီးတော့သာသနာပြုဖို့ကလည်းသိမ့်ရှိတော့စာတော်ဖရာတရားနဲ့လာတွေ့ရတာနောက်ကြတယ်ဗလားဆိုတော့အလွတ်လွတ်နေနေမျက်ရည်ကျပါတယ်ရှင်ပြဟုတ်နည်းနည်းဆိုင်အခုလည်းပြောရင်းတယ်နည်းနည်းကြည့်လာဓမ္မပီတိဓမ္မယသတွေခံစားနေရတယ်ဒုက္ခនិရောဓသစ္စာဆိုတဲ့ချုပ်ရကိုရထားတယ်တဏှာရာဂအကြမ်းသားကိုတတ်ထားတော့စိတ်အသွင်ပြင်ပြောင်းမသွားဘူးလားပြောင်းသွားပါလေပြောင်းသွားတယ်စိတ်ပေါ့သွားပါလေဟုတ်ပြီခါတိုင်းမဟာပလင်ထိုင်ပြီးတော့လီဗယ်ထောက်တော့သွားတယ်အခုဒီနေ့ကျတော့အာရုံပြုတ်တော့မျက်စိဖွင့်ပြီးတော့နေပြီးတော့လှုပ်တုပ်လှုပ်တုပ်တော့ထောက်ပြီးတော့အောက်ကပြင်းထန်တဲ့ဝေဒနာတွေရှိပြီလေစိတ်ထဲမှာဆင်းရဲသေးလားမဆင်းရဲတော့ဘူးဟုတ်ပြီအကိုကဘဝင်လိုက်ချတာမဟုတ်တဏှာဟိုတာစောင့်ရှုခွင့်လွတ်ခိုင်းတာတပည့်တော်ရှုခဲ့တဲ့မှာဘဝင်ချပါဘဝင်ချပါလို့မပါဘူးကိုယ်ကကြကြလို့လိုက်ချတော့တလွဲတွေဖြစ်ကုန်တော့။နော်ဒါကြောင့်မလို့ဦးဇင်းတို့နောက်ထပ်သရာပလင်ဆိုပြီးထခေါ်ရတယ်။တဖြည်းဖြည်းတဖြည်းဖြည်းအတွေ့အကြုံအားရလာတော့ဒီအတွေ့အကြုံအမှားတွေကိုပြင်ရင်အမှန်ရောက်မှာပဲဆိုတာသိတော့ဒီပြောတော့ဒီလိုပဲလက်ကပတ်ခါလူကလိမ့်တာပေါ့ဗျာ။ခေါ်လာတာပေါ့။အဲ့တော့ခေါင်းကြီးနေတယ်ဟိုဒီပြောတော့ကရင်ပြည်နယ်ဝေးလို့လမ်းခေါ်လိုက်တာ။ဟိုမုံပြည်နယ်မှာမပြဘူးဒီလိုလမ်းခေါ်လိုက်တာ။အဲ့တော့ဒီမှာမဟာပလင်ကျင့်တာဆင်းရဲလားချမ်းသာလားချမ်းသာပါလေရှင်ဗျာဟုတ်ပြီအားလုံးသာဓုခေါ်ပါမယ်သာဓုညာယောဂီနံပါတ်19ကိုရောကြားတဲ့မမဗျာဟုတ်ရှင်ဗျာကရန်ကုန်သာလနာတက္ကသိုလ်တင်ပါဗျာဘလို့ဆက်ဆက်နဲ့ရောက်လဲဘုရားတပည့်တော်ကတက္ကသိုလ်မှာတက်နေတော့ရန်ကုန်မှာဖွင့်တဲ့အချိန်ကျတော့ဟိုဆံမိုးဝဲနဲ့ညည်ရဗျာကြောင်ပည့်ရတဲ့နယ်လည်းမလွတ်တော့ဝင်လို့မရဘူးဗျာဝင်လို့မရတော့ဖျားသီးတော်ဒီဟာလေးကိုဟိုဆိတ်ဆက်မိတာတော့တပည့်တော်ရဲ့တက္ကမကြီးဒုခင်သိန်းဝင်းကဆရာတော်စီမှာတရားထုတ်ပြုတယ်ဗျာ။နိုင်ရှိသေးတော်အထုတ်ပြုတော့သူကသူ့ရက်ွက်လေးမှာလူတွေအားထုတ်ရအောင်ဆိုပြီးတော့ဟိုသူတို့တဲ့အိမ်ဝင်းဘုပ္ပတနာပေါ့ဗျာလုပ်တယ်။အဲ့မှာတပည့်တော်ဟိုဦးဇင်းလေးတရားလာဟောပြီးပါလို့ပြောရဗျာ။အဲ့တော့တပည့်တော်ကဟိုစနေတနင်္ဂနွေကျောင်းပိတ်ရဲ့ဆိုတော့တနင်္ဂနွေနေ့မှာဟိုတရားတော်တော်ဟောပြီးရဗျာ။
ตะยาตบพอไปเนี่ยตะบี้รอเลยเวอานาปานะเน็งเงินวินชุเลยเปียชุไปแล้วตะกมัยอ่ะอุเซนเลยเสียรอสิมาจิตตาวินุเปียรออะมาอุโตยิโรเนี่ยตะกมัยโหอ่ะเฉิงนี่ปะเลยเปียได้คํามาพยาธิโรเนี่ยลွတ်ตากะเตียไว้ရှိတယ်เปียชิรออันเนี่ยตรุโหเปียรอตะกมัยอุเซนเนี่ยลွတ်ตากะรออะแท้မြန်မာပြည်ပဲရှိတယ်ဆိုတော့ตรุอ่ะအဲဆိုသူတို့ကြိုးစားပြီးတော့ပြောပြီးမယ်ဟိုဆရာတော်ကြီးอ่ะချွင်းချက်ပြီးတော့ထားပြီးထားတယ်ပေါ
ော့ဒီနေ့ကျင့်တဲ့ကျင့်စဉ်ထိမဟာပလင်းတရာပလင်းထိအောင်ချိန်ခဲ့တယ်ပေါ့တင်ပါဗျာအဲ့တော့အဲ့ဒီအတွေ့အကြုံဟာအရှင်ဖျားအနေနဲ့ဒီကျင့်စဉ်စနစ်တရားဒီနည်းတွေဒီလိုကျင့်တာတွေပြတာတွေဟာကျင့်သုံးတိုက်မှုရှိမရှိသာသနာအတွက်အကျိုးရှိမရှိဒကာဓမ္မအတွက်အကျိုးရှိမရှိဘယ်လိုဆုံးဖြတ်သုံးသပ်ပြီးမလဲတင်ပါဗျာဖျားသီးတော့လူရင်းတွေ့ရှင်ပြောရရင်တော့အခုခေတ်လူတွေဟာဆရာတော်ပြောသလိုမျိုးလောဘဒေါသမောဟအားဖြင့်အများများပါတယ်ဗျာဖျားရှင်လက်ထက်ကဖျားရှင်မာတိပ္ပနာတုတ်ခေါ်ခဲ့တဲ့ခုတုတိုင်းကလူတွေနဲ့ဆိုရင်တော့စီနဲ့ရေလို့ပြောရင်တော့မှအဆင်ပြေမယ်မထင်ဘူးဗျာဒါကြောင့်မို့ဖျားသီးတော်ရဲ့အမြင်မှာတော့ဆရာတော်ဟာဖျားသီးတော်တို့ယောဂီတွေကိုမိတာတရားပြီးဝဲကိုဝင်းပြိုင်ခိုင်းတယ်လို့ပဲထင်ပါတယ်ဗျာအချိန်ဆွဲလို့မရပါဘူးဗျာအားဆိုင်ပြီးတော့ပြေးမှသာလေအောင်မြင်မှုရမယ်လို့ထင်တယ်ဗျာဒီနေ့လိုင်းတိုင်းဆရာတော်အထုတ်ခိုင်းတာလို့ပဲဖျားသီးတော်ယူကြည့်ပါတယ်ဗျာဟုတ်အရှင်ဘုရားမဟာပလင်ကျင့်တယ်တရာပလင်ဒီကျင့်နေတော့အဲ့ဒီဒုက္ခဝေဒနာမှာဘယ်လိုအတွေ့အကြုံရပြီးတော့ဘယ်လိုရှုမှတ်တယ်ဆိုတာဘလိုလွံ့မြောက်မှုရတယ်ဆိုတော့ကိုတို့လျှောက်ပြီးပါတင်ပါဗျာဖျားသီးတော့လည်းအရင်ကတရားထိုင်နေဆိုတော့အနေငယ်ပဲထိုင်တာပါဗျာဟိုမာစီထိုင်တော့ဖောင်းမိတ်မှတ်တယ်ပေါ့ဗျာဟိုအိမ်နေဥပဒနာမှာမှတ်ပြီးတော့ကျောင်းမှာလည်းဖျားသီးတော့တရားထိုင်နေခါမှာတော့တခါလေအာနာပါနမှတ်တယ်ပေါ့ဗျာဒါမှမဟုတ်ဖျားသီးတော့ကကာယ ानु ပဒနာလို့ပြောရမှာပေါ့ဗျာကာယ ानु ပဒနာပဲအမှတ်လေးမှတ်စာရှိတော့စိတ် ानु ပဒနာမဖတ်နိုင်ဘူးဗျာမှတ်လေးမှတ်စာမရှိတော့ပြောမယ်ဆိုရင်တော့မောဟအာကြီးလို့ပြောရမှာပေါ့ဗျာအဲ့လိုမျိုးမှတ်တက်တဲ့အခါကျတော့ဖျားသီးတော်ဒီမှာအရှိမာတွေလည်းလိုက်တော့မှတ်တယ်မှတ်တယ်ဗျာမှတ်ပေမဲ့အစင်မပြီးဘူးအဲ့လိုမျိုးတရားကမ္မထန်းဒီမှာလည်းဖျားသီးတော်မှတ်တယ်မှတ်ပေမဲ့လည်းဖျားသီးတော်ရဲ့ habit တစ်ခုပေါ့ဗျာဖျားသီးတော်တတိခဏခဏမျိုးတယ်ဗျာအဲ့ဒါကဖျားသီးတော်အတွက်အဟံတာတစ်ခုဖြစ်နေတဲ့အခက်ခဲတွေတော်တော်ဖြစ်တယ်အဲ့ဒီတော့ပုထုဇဉ်တို့တဘာဝတစ်ကြိမ်လည်းမရနှစ်ကြိမ်လည်းမရသုံးကြိမ်လည်းမရအဲ့လိုတွေဖြစ်လာတော့စိတ်တက်တော့ကြာမိပါတယ်ဗျာအဲ့လိုစိတ်တက်ကြာရင်လည်းဟိုတရာပလင်းကြတော့ဘုရားသီးတော်ခြေောက်တီကလည်းအရန်နာနေတော့ငါမထိုင်တော့ဘူးလို့ဆုံးပြချက်ချခဲ့တယ်ဗျအဲ့လိုဆုံးပြချက်ချရင်လည်းအော်ငါ့ကိုလူနေတဲ့တက္ကမကြီးကလည်းထိုင်နိုင်နေငါကလည်းထိုင်နိုင်နေဆိုပေမဲ့မရဘူးအော်ဘေးကတငယ်ချင်းတွေလည်းထိုင်နေကြတယ်ဒီတော့ဟိုနောက်ဆုံးအချိန်ဘုရားသီးတော်ရဲ့တငယ်ချင်းတစ်ပါးပေါ့ဗျာဒီမှာမြိုင်ဘက်ကသူကပြီးတော့ပြောတယ်ဗျာအရှင်မင်းကြိုးစားပါတဲ့အရှင်မင်းဟိုနောက်ဆုံးအချိန်ပေါ့ဘယ်လိုပြောမလဲရှင်မြတ်ကမာကြီးရဲ့စိတ်ဆန္ဒလဲမရသည်ဖြစ်စေရသည်ဖြစ်စေရှင်မြတ်နောက်ဆုံးအထိဟိုကြိုးစားခဲ့တယ်ဆိုတဲ့ပုံနဲ့ကြိုးစားပါဖြားကြီးရောအဲ့နဲ့ဒီတိုင်းပဲတက်လာပါတယ်ဗျာတက်လာပြီးတော့ဒီဘက်ရောက်တော့အော်ဟုတ်တယ်သူများတကတွေတောင်လုံနိုင်တာငါလည်းလုံမယ်ဆိုတဲ့စိတ်နဲ့လုံပါတယ်ဗျာအဲ့ဒါလို့လုံတော့ဖြားကြီးရောတကယ်တော့ဘဝင်ချင်းချင်းကြီးတော့မကြပါဘူးဗျာဟိုအရင်ဟာတွေနဲ့စာရင်တော့တပီတော့အတွက်ကတော့အောင်မြင်မှုအရှိဆုံးလို့ပဲပေါ့သူများနေတော့မနိုင်ပါဘူးဗျာအဲ့လိုနဲ့ဘုရားသီးတော်၅နာရီမှချိန်တဲ့အခါမှာ၂နာရီပြီးတော့ဆရာတော်၂နာရီလို့ထင်တာပဲဗျာဆရာတော်ကအဲ့လိုအဓိကရည်ကြီးဆုံးချိန်ရောက်ပြီဆိုတော့ဘုရားသီးတော်ရှော့တော့ရှော့တယ်ဗျာအကျန်တဲ့ချိန်ဒီမှာလည်းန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 ည်းပဲကြာတယ်အဲ့လိုနဲ့တော်တော်လေးကြာလာတော့ဆရာတော်ဘုရားအိမ်ဒီဒီပြန်စစ်ခိုင်းတဲ့အခါမှာတော့ဘုရားသီးတော်ရဲ့ခန္ဓာကိုယ်ကအေးဆက်ပြီးတော့ဘယ်လိုမျိုးအောက်ကဒုက္ခဝေဒနာကိုခံနိုင်ခြင်းရှိသွားတယ်ဗျာအဲ့လိုရှိပေမဲ့လေဘုရားသီးတော်တကယ်ခုနပြောလို့ပေါ့မောဟအားလည်းရှိနေတယ်စိတ်တဏှုပ္ပတနာလည်းအဲ့လိုစိတ်ကလည်းသိလိုက်မမှန်းနိုင်တဲ့အခါကျတော့လောဘရဲ့အလိုကိုတော့လိုက်နေစေပါပဲဗျာဒုတိယ၅နာရီကျင်ကျင်တော့စာချေရာနေဆုံးတဲ့အထိဒုက္ခဝေဒနာမှာမခံနိုင်တဲ့စိတ်ရှိသေးလားအဲ့လိုတော့မရှိဘူးဗျာဒါပေမဲ့လောဘကခိုင်းနေတဲ့ကြောင့်ဒီဟာကိုဖြုတ်ချင်တယ်ဆိုတဲ့စိတ်မျိုးတော့ရှိတာပေါ့ဗျာဟာသူကဒီလိုရှိတယ်တပည့်တို့ဒီဒေါမနတပထမဇံမှာဒုက္ခတွေချုပ်သည်ဒုတိယဇံမှာဒေါမနတွေချုပ်သည်မှန်ပါဗျာပထမဇံကဒုက္ခတွေပဲချုပ်တာဒေါမနတကိုပဲနိုင်ဘူးတင်ပါဗျာအဲ့ဒီဒေါမနတကိုတပည့်တို့ဝါလွင်းကြမှာပယ်ရတာတင်ပါဗျာသူ့ကိုဒီပြောပြောပါဝါတဝါနေလုံးကျင့်တာတော့မနိုင်ဘူးမှန်ပါဗျာအဲ့ကလိကလိနေဟာတင်ပါဗျာအဲတပည့်တို့ဆိုလိုတာကတော့တပည့်တို့လူသားတွေဟာအဲ့ကလိကလိတံမခံနိုင်လို့ငြင်းငြင်းမနေနိုင်ကြတာမှန်ပါဗျာ
ชาลุยเดียซาชิลิดาวลุยนุยดาวลิซาชาเลยนอมะซาพาเลยตะคู่กูก็รอยอซีวาซีเนี่ยมายาละมันมาเลยมาอะไรก็ที่พี่รู้ไอ้วารุณาชิชิรตู้กูโดมนาตากูเปวูอ่ะตลอดเข้าไปเต็มมาเนาะอะไรจังมันรวยวุลุเปล่าล่ะไอ้โดมนาตากะตะชาดุขะเวทนามามะคันยะไหนอังคันซาเนี่ยเลยดุขะเวทนาบ่ดอดาไอ้ดอดาบ่ดีล่ะไอ้ห่าเราไม่ผิดบ่าวดอดาไม่บ่าวโดมนาตาเราสิดิไอ้ตอมมาที่พี่รู้ว่าดีจินซินบีหยัง องค์นี้อคงบ่ขวาพี่บาเซโลอ่ะมั้ยสรอคงมาบ่ล่ะเต็มมาครับเต็มมาครับตัวจิ้นเสียตัวตัวตั้นเสียตัวล่ะเต็มมาครับไอ้อคงมาขวาพี่ล่ะเนี่ยอตาบ่ล่ะมั้ยสรตุ้ยเต็มมาครับไอ้อตาบ่ล่ะชี้อ่ะมั้ยสรญิ่อ่ะมั้ยสรตัวอเส้นไล่ตัวล่ะเต็มมาครับดาวมันเมษวะเปียวได้เดี๋ยวมาปฐมสันไนดุ๊กเกลือโชติดุติยะสันมาดอมะเนติงโชติไอ้คุณน่ะดอมนาตาเต็มมาครับไอ้อะไรหมดเตียจิ้นเสียอ่ะตะบี้รัวลั้นจ้องหมดตีนไปดาเว
Tahu miaswa biar le, kena pisah ini. Dosa orang faham, dosa orang tu dia tu ada senilai dua ni. Dama ini senpi ni bukan miaswa biar dama ini dah ini jangan dua lah. Ado senpi ni tu ni dari, tu biru jari tu pare tu lah. No, dah udah ni dah ni dari bu. Adi ni bema dama ane ni. Ado senpi jangan yogi ni. คุณในดูในดารีบรูได้ดูไม่สุดเราชอบบ้างแต่มาพี่เสรีจีบยานี่เดียร์ยากาลีเบ้กูได้ที่ชนทารีเดียร์มุ่งไปเนี่ยมีสวาพี่ยาลีดิจิเนกบาร์ตดีปารามีเดียพิจิมบีโรมาตเกตีลายาเดียร์พี่เดลี่ยามีสวาพี่ยากาลีพิโอทารีเดมอฮาวีรักขติธรรมสารเดียร์กูจิ้นจิ้นจูซาลุชีเดียร์กับสมมาบาร์เรสุดเดียร์จ้าแต่จะมุ่งจิ้นจิ้นจูซาพามีอาทุเมสุยโน ตัวเย่ก้าวเนี่ยยันเล็กกูย่ามาบ่แต่จะมุ่งจูซาบีเลยพ่อแม่อาทุจ้าบาลุพิจารณาเราได้ดวงยังมาเลยพี่เกี่ยวกับเรื่องอะไรก็ตัวพ่อพี่เนี่ยพ่อแม่เนี่ยตัวพ่อตัดดีด้วยสิพ่อแม่เนี่ยตัวพ่อด้วยสิแต่ไม่รีเดสเป็นตัวรีดาตัวพ่อมาบุตัวพ่อรีดามาบุไทยน่ะตัวพ่อมาบุตัวพ่อไทยน่ะมาบุตัวพ่อด้วยสิไอ้มันน่ามีโอปีอะไรเอาขันซะรีเดเนี่ยไม่เนี่ยมีโอปีเดียวขันซะเลย มีวิการอะไรก้าวไปไอ้บางงานบ้านตะโบลิสอนอะไรอยู่เนี่ยปาบิเลไปตะโบลิเดปาจงเลยจิโอปาลูกได้เลยตุบาจงพี่ได้เลยสิตะโบลิสตุบาบิได้ตะโบลิสตะโบลิที่มาลูกไอ้ท่าไอ้ท่า ไปทำอะไรไปทำอะไรอยู่เนี่ยที่ยังไม่ได้เนี่ยมีมาไปเนี่ยจะได้ประกันเนี่ยตีกันมาได้สองทีอ๋อคุณยังมาเนี่ยไปเหรอเอ้ยลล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 
ဘာဖြစ်လို့လဲကြိုက်လို့လားထုံလို့လားနာလို့လားတိုင်းနာတာဘာမှလဲရုပ်ထဲမှာနာတာရှိတာရုပ်ထဲမှာကြိုက်တာရှိတာမခွဲဘူးခွဲမရှိခွဲမရှိခွဲရှိလိုက်ပါခွဲအောင်ရှိပါပေါ်အောင်ရှိနာတာကဘာမှလဲကြိုက်တာကဘာမှလဲသူ့ကအောင်တော့ဟောဟောတူလားနည်းနည်းနဲ့အဲ့ဒါလိုက်ပြီအလွယ်ကြိုက်တဲ့ပုံကိုယ်ကတနေ့ကျအလိုမလိုက်နိုင်တော့သိတဲ့ဘွဲကြတော့ငါမှားပြီတွေ့လိုက်ပြုပြိုင်ပြင်းနေရုံးနိုင်ကန်နေတော့တော့ငါမပါခဲ့အခုတော့ငါခြေလို့လဲလို့ခံသိတာပါရုပ်ဖော်ပြတာပဲရှိနော်မခံနိုင်ဘူးဆိုတာကဘာမှလဲမခံနိုင်ဘူးဆိုစကားပြောတာသိနေပါစကားပြောတာသိနေပါဘာဖြစ်လို့လဲထုံလို့လားထုံတာတကယ်ကြည့်တော့ကြည့်လိုက်အောင်းတာတကယ်ကြည့်တော့ကြည့်လိုက်အောင်အောင်းနေအောင်းနေဆိုဘာမှလဲရုပ်ထဲမှာလားနာမ်ထဲမှာအောင်းလားဟမ်သိချာသိသိချာစင့်အောင်လေမိမိကြိုက်တယ်လို့စွဲယူထားတဲ့နေရာကြီးမှာသူ့သဘောသက်သက်ကိုကြည့်လိုက်စမ်းသူ့သဘောသက်သက်ကိုဖွင့်ကြည့်လိုက်စမ်းနော်ကြိုက်လို့ထုံလို့ဆိုတဲ့အဲဒီကြိုက်တဲ့ထုံလို့စွတ်စွဲခံရတာအဲဒီသဘောသက်သက်ကလေးကိုသူ့သဘောသက်သက်တတ်တိစွမ်းအားဂုံတူးလေးကိုကြည့်လိုက်စမ်းအဲဒီထဲမှာထုံတာရှိလို့လားကြိုက်တာရှိလို့လားသူ့သဘောသက်သက်ကလေးလားကြိုက်တာရှိလားကြိုက်Don't come
Sabedoria.